PNL တွေက၎င်းတို့ထိန်းချုပ်ထားတဲ့မျိုးတွေကသူတွေကိုစစ်မှုထမ်းမှုဥပဒေတွေလိုက်ထုတ်ပြန်နေတယ်လို့သိရပါတယ်။ရှမ်ပြည်နယ်မြောက်ပိုင်းရှင်မျိုးခုနှစ်မျိုးကိုထိန်းချုပ်ထားတဲ့ PNL တွေကတောင်မျိုးသားတိုင်းစစ်မှုထမ်းရမယ့်ဥပဒေကိုဖေဖော်ဝါရီလရက်နေ့မှာထုတ်ပြန်ပါတယ်။အဲ့ဒီဥပဒေရအသက်65နှစ်မှ35နှစ်အတွင်းရှိ တောင်ပလောင်မျိုးသားတိုင်းစစ်မှုထမ်းရမှာဖြစ်ပြီးညီကိုနှိုးနဲ့ထက်ရှိတဲ့တောင်မိသားစုတစုကိုမျိုးသားတို့ TNL ကိုမဖြစ်မနေဝင်ရောက်ရမယ်လို့ဆိုနေပါတယ်။ဒါမဲ့နှစ်ဦးနဲ့တူကသာသနာပေါင်တွေဝင်နေသူကျမ်းမာရေးချွင်းသူဖြစ်ရင်နှစ်ဦးလုံးစစ်မှုထမ်းခြင်းမှကင်းလွတ်ခွင့်ရမယ်လို့ဆိုပါတယ်။အသက်ရောက်သွားပြီးဘိုးစီဘိုးရှိသူတွေလည်းစစ်မှုထမ်းမိတ်ကကင်းလွတ်မှာဖြစ်ပြီးတခြားယောဂရှိသူတွေကတော့စစ်မှုထမ်းရမယ်လို့သိရပါတယ်။ အမျိုးသမီးတွေအနေနဲ့မော်မတော်အုံထက်ရှိတူစစ်မှုထမ်းရမှာဖြစ်ပေမဲ့မိသားစုတွေကတူကအရက်ဘက်အဖွဲ့အစည်းမှဗဟိုကော်မတီဝင်ဖြစ်လောက်ကနေရင်တော့စစ်မှုထမ်းခွင့်ကင်းလွတ်ပေးမယ်ဆိုပါတယ်။တောင်းလို့မျိုးမဟုတ်သူဆိုရင် TNL ရဲ့စနိုင်ငံရေးစီရည်ရည်ချက်ကိုလက်ခံရင်စစ်မှုထမ်းနိုင်တယ်လို့ဆိုပါတယ်။စစ်မှုထမ်းဥပဒေပေါ်တောင်းလို့ငယ်များစုကအပြုသဘောဆောင်မှတ်ချက်တွေပေးကထောက်ခံသူတွေဝေဖန်သူတွေရှိတယ်လို့တောင်းမျိုးသမီးဖွဲ့စည်း TWO ကပြောပါတယ်။မိသားစုအတွင်းအခက်အခဲရှိသူတို့ကိုနားလည်ပေးတဲ့ကြောင့်စစ်မှုထမ်းရမယ်တဲ့တန်းနဲ့တတ်မှတ်ထားခြင်းမရှိလို့ဝေဖန်မှုတွေရှိနေပါတယ်။ဒါကအမျိုးသားရေးကိစ္စဖြစ်တဲ့ကြောင့်တာဝန်ထမ်းဆောင်ရမယ်ဆိုတဲ့စီနယ်လူငယ်တချို့ကတော့သိပ်ပြီးကန့်ကွက်တာရှိတယ်။ဒါပေမဲ့တချို့ကစစ်မှုထမ်းဥပဒေလိုပြောတဲ့နေရာမှာဘယ်နှစ်တာဝန်ထမ်းဆောင်ရမယ်ဆိုတာမပါတော့ထောက်ပြတာရှိတယ
Maybe ma, simultamo dies and coaching, and I all cause on Jimmy Shee de Babu. Cool or Tobian beat a noma, to go down, like common bono machine de Babu. I met the widening in a jury with me and be my lomulas or all. Atani Mumuja, if you worry, I've been TNL has Tilomu, Siddi Suzohama, Ubri Tojin has the only Bumolo something that you did that can make up your worry. TNL ha Tongong has a shima, Satanga, Poesi get happy, Natasatima, TNL logo, Pianle Poesi get worry. TNL ma air and air don't shit on it, the Tongja, she dares to be the Lila to the car, Tomari, pure worry. TNL ha. Nezo Dama, Conaco, Tayin, Tonsa Shin, Quasi Tabi, Tingo, Ea, Tia, Tiang, Hazaja, Shidelo, Lila to dig up your body. Natana Sado, Autobar, Nasakoni Anima, A, DNL, MND, Rupu Bobby, 1027 Sesingo Satemi, DNL, Nam Sam, Nam Kam, Milo, Mango, Mando, Namadu, Kokano, Tencho Tabari. Dabi, Shami, your body is such a union in the Muna Guerima, Taunumu, Tonin Quaker, Nitanello. Louis and the Gonzi, Chalet, Yalet, the Abari.